ဆွေဒင် API ရန်ပုံငွေတွေကိုမြန်မာအကြမ်းဖက်စစ်တပ်နဲ့ပတ်သက်တဲ့စီးပွားရေးလုပ်ငန်းတွေမှာယင်းနှိမ့်ညွှန်လန်းထားတာဖြစ်ပါတယ်။ဆွေဒင်လူမျိုးတွေရဲ့ပင်စင်လာစာနဲ့ထူထောင်ထားတဲ့ဒီရန်ပုံငွေတွေကိုအကြမ်းဖက်မြန်မာစစ်တပ်ကို truck ကားတွေရောင်းချပေးနေတဲ့ကုမ္ပဏီနဲ့ EU ကပိတ်ဆို့အရေးယူထားတဲ့စီးနှင်မှာပါဝင်တဲ့စစ်တပ်ပိုင်ကုမ္ပဏီတွေမှာယင်းနှိမ့်ညွှန်လန်းထားတာဖြစ်တယ်လို့ဆွေဒင်မြန်မာကုမ္ပဏီရဲ့အသစ်ထုတ်ပြန်လိုက်တဲ့အစီရင်ခံစာမှာထုတ်ပေါ်ဟေးသထားပါတယ်။ဒီကုမ္ပဏီတွေကနေရရှိတဲ့ဝင်ငွေတွေကစစ်တပ်စီကိုရောက်သွားတာဖြစ်ပြီးလူထုကိုနှိမ်ပန်းနှိမ့်သက်တဲ့နေရာတွေမှာအသုံးပြုနိုင်ပါတယ်။အဲ့ဒီအပြင်ဒီလောက်ရက်တွေကမြန်မာစစ်တပ်အပေါ်ကဘာနဲ့အဝမ်းပိတ်ဆို့အရေးယူမှုတွေလှုပ်ဆောင်နေရတွေကိုလည်းအဟန့်အတားဖြစ်စေရလို့စစ်တပ်မြန်မာကော်မတီရဲ့စီမံကိန်းမန်နေဂျာခရစ်စတီနာဂျယ်မင်းကပြောပါတယ်။ဆွေဒင်ရဲ့ AP ရန်ပုံငွေတွေဟာမြန်မာအကြံဖက်စစ်တပ်နဲ့ပေါင်းဆက်ထားတဲ့ကုမ္ပဏီပေါင်း30ကျော်မှာ share တွေကိုပတ်ဆိုင်ထားတာလည်းဖြစ်ပါတယ်။ဒီအချက်အလက်တွေကို AP ရန်ပုံငွေရဲ့ share ပတ်ဆိုင်မှုကိုစစ်ဆေးလေ့လာခဲ့တဲ့ဆွေဒင်မြန်မာကော်မတီရဲ့အစိုးရခန်းစားအသစ်မှာဖော်ပြထားပါတယ်။ယင်းနှိမ့်ညွန့်မှုရဲ့ခန့်မှန်းဆေးကွက်တန်ဖိုးကစီရင်ငွေကြေး12ဘီလီယံရှိပါတယ်။ဒါက American Dollar သိန်းပေါင်း14000ကျော်နဲ့တန်ဖိုးတူညီတာဖြစ်ပါတယ်။လက်ရှိမှာတော့စစ်တပ်ကုမ္ပဏီတွေကိုတပိတ်မှောက်ဖို့နဲ့အကြမ်းဖက်စစ်တပ်ရဲ့ဝင်ငွေကိုကန့်သတ်ဖို့စေစော်စီယုံလှုပ်ဆောင်နေတဲ့လူလူလှုပ်ရှားမှုတွေကအရှိန်မြင့်တက်လာနေတယ်လို့မြန်မာအကြမ်းဖက်ရဲ့စစ်အာဏာသိမ်းမှုကိုစန့်ကျင်တုံ့ပြန်တဲ့အနေနဲ့အမေရိကန်၊ဥရောပသမဂ္ဂ၊ကနေဒါနဲ့အင်္ဂလန်နိုင်ငံတွေအပါအဝင်နိုင်ငံပေါင်းများစွာကအကြမ်းဖက်စစ်တပ်ပိုင်ကုမ္ပဏီတွေကိုပိတ်ဆို့အရေးယူမှုတွေချမှတ်လှုပ်ဆောင်နေတဲ့အချိန်လည်းဖြစ်ပါတယ်ပင်စင်ဆူဆောင်သူတွေဟာသူတို့ရဲ့ဝင်ငွေတွေကဘယ်လိုနေရာမျိုးမှာရှိနေမှန်းလဲဆိုတာတီးခွင့်ရှိရပါမယ်ကျွန်တော်တို့ရဲ့ပင်စင်ငွေတွေကအကြမ်းဖက်စစ်တပ်ကိုအထောက်ပံ့ဖြစ်စေတဲ့နေရာမျိုးမှာရှိနေမှန်းထားတာဆိုတာကတော့တဘာဝမကြဘူးလို့ခရစ်စတီနာဂျယ်မင်းကပြောဆိုလိုက်ပါတယ်မြန်မာနိုင်ငံနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံရဲ့နေဆက်ကုန်သွယ်မှုပမာဏကအမေရိကန်ဒေါ်လာ4သန်းကုန်စည်9သန်းရောင်းဝယ်နိုင်ခဲ့တယ်လို့သိရပါတယ်။အဲ့ဒီကုန်စည်တွေကိုစစ်တွေမြို့မှာရှိတဲ့နေဆက်ကုန်သွယ်ရေးစခန်းနဲ့မောင်တော်မြို့မှာရှိတဲ့နေဆက်ကုန်သွယ်ရေးစခန်းတွေကနေမှတဆင့်တစ်ဖက်နိုင်ငံကိုကုန်သွယ်မှုပြုလုပ်ခဲ့ရလို့သိရပါတယ်။နေဆက်ကုန်သွယ်ရေးစခန်းတွေကနေပို့ကုန်အနည်းနဲ့ကလပဲ၊ကွန်တီ၊ကျက်တော်နီ၊တရက်တီ၊ငနီတူကြောင့်၊ငမြချင်း၊ကော်ဖီမစ်အုံဒီတညင်းဒီဇီးကိုထုံနဲ့နွနင်းတက်ကျင်းစားတဲ့ကုန်ပစ္စည်းတွေပါဝင်တာပါသွင်းကုန်အနေနဲ့ကတော့ T-shirt plastic ရှီစီတွေနဲ့တတ်ထူရှီအိုတွေဆောက်လုပ်ရေးလုပ်ငန်းသုံးတန်ချောင်းတွေဂျုံစစ်စားတဲ့ကုန်စည်တွေပါဝင်ပါတယ်ပို့ကုန်အနေနဲ့အမေရိကန်ဒေါ်လာ4သန်းကျော်တင်ပို့နိုင်ခဲ့ပြီးသွင်းကုန်အနေနဲ့အမေရိကန်ဒေါ်လာ3သန်းကျော်တင်သွင်းနိုင်ခဲ့တာဖြစ်ပါတယ်လက်ရှိမြန်မာဘင်္ဂလားဒေ့ရှ်နိုင်ငံကုန်သွယ်မှုလုပ်ငန်းတွေကလည်းပြည်ရင်းရေးမတည်ငြိမ်မှုတွေကြောင့်တရုတ်နယ်စပ်အပအဝင်တခြားနယ်စပ်တွေရဲ့ပိတ်ပင်ထားမှုကြောင့်မှအနောက်ဘက်ကုန်သွယ်မှုလမ်းကြောင်းတွေကိုအပြောင်းလဲရောက်ရှိနေတဲ့အခြေအနေဖြစ်တယ်လို့သိရပါတယ်Commander in Chief of Defense Services Senior General May Online Receive မြန်မာစစ်ကောင်စီအနေနဲ့ပြည်ရင်းတည်ငြိမ်မှုရရှိစေဖို့အတွက်အရှေ့အာရှနိုင်ငံအဖွဲ့ ASEAN နဲ့လက်တွဲလုံဆောင်သွားဖို့ဆန္ဒရှိတယ်လို့အာနာသိန်းစစ်ကောင်ဆောင်ပို့ချုပ်မှုကြီးမင်းအောင်လှိုင်ကပြောကြားလိုက်ပါတယ် On Friday during the meeting they exchanged view on results in the summit of ASEAN leaders which held on 24th April effort of ASEAN to ensure availability ASEAN အလှည့်ကြားဥက္ကဋ္ဌဖြစ်တဲ့ဘရူနိုင်းနိုင်ငံနိုင်ငံသားရေးဝန်ကြီးနဲ့အာဆီယံအတွင်းမှုချုပ်တို့ဦးဆောင်တဲ့ကိုယ်စားလှယ်အဖွဲ့ကပို့ချုပ်မှုကြီးမင်းအောင်လှိုင်ရဲ့ပြီးခဲ့တဲ့ဆွန်လ၄ရက်နေ့ကနေပြီးတော့မှတွေ့ဆုံခဲ့ကြတာပါ Errors in voter list and finding in inspection in the 2020 multi party general တွေ့ဆုံမှုအတွင်းမှာမြန်မာနဲ့အာဆီယံကြားသဘောတူညီမှုတွေကိုအကောင်အထည်ပေါ်ဖို့
တရုတ်နိုင်ငံဘက်ကအားပေးကြောင်းအဲ့ဒီအတွက်တရုတ်နိုင်ငံဘက်ကိုအပြုသဘောဆောင်တဲ့အခမ်းအနားကနေကူညီပါဝင်ပေးသွားမယ်လို့တမ်မတ်ကြီးချန်ဟိုင်းကပြောကြားခဲ့လို့တရုတ်တန်ရုံရဲ့ကြေညာချက်ထဲမှာဖော်ပြထားပါတယ်အာဆီယံအဖွဲ့ဝင်နိုင်ငံတွေကနိုင်ငံခြားရေးဝန်ကြီးတွေနဲ့တရုတ်နိုင်ငံတို့ကဇွန်လ9ရက်နေ့မှာတရုတ်နိုင်ငံအနောက်တောင်ပိုင်းချုံချင်းမြို့မှာမတွေ့ဆုံခင်တရုတ်တန်အမတ်ကြီးနဲ့မြန်မာစစ်ကောင်ဆောင်တို့ကတွေ့ဆုံခဲ့ရလေဖြစ်ပါတယ်စစ်တပ်ပိုင်းစစ်ပြာစစ်ရုံကိုအကြမ်းဖက်စစ်ကောင်ဆောင်ဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်ကတွားရောက်ကြည့်ရှုပြီးတဲ့နောက်ပိုင်းမှာထိုင်းမြန်မာနယ်စပ်ကနေစပ်ပြာနယ်စပ်ပြာမှုတ်တွေမြန်မာနိုင်ငံအတွင်းကိုတရားဝင်တင်သွင်းခွင့်ကိုရပ်ဆိုင်းလိုက်ပါတယ်နိုင်ငံခြားသုံးဝေလျှော့ချနိုင်ရင်နဲ့ပြည်တွင်း SME လုပ်ငန်းတွေရဲ့ထုတ်ကုန်တွေကိုဈေးကွက်ရှင်ပြိုင်မှုကနေအကာအကွယ်ပေးနိုင်ဖို့အတွက်နယ်စပ်ကနေ ITC ကနဲ့တင်သွင်းခွင့်ပြုထားတဲ့သွင်းကုန်ပစ္စည်းတွေကစပ်ပြာနဲ့စပ်ပြာမှုတ်သွားတိုက်ဆေးတွေကိုဇွန်လ4ရက်နေ့ကစပြီးတင်သွင်းခွင့်ရပ်ဆိုင်းထားဖို့စစ်ကောင်စီရဲ့စီးပွားကူတန်းဝန်ကြီးဌာနလက်အောက်မှာရှိတဲ့ကုန်သွယ်ရေးဦးစီးဌာနမြဝတီကုန်သွယ်ရေးဆောင်ကတာဝန်ရှိသူကအကောက်ခွန်ဌာနကိုညွှန်ကြားစာပေးပို့ထားခဲ့တာပါ။ဇွန်လ3ရက်နေ့ကကျင်းပခဲ့တဲ့အစည်းအဝေးဆုံးဖြတ်ချက်အရအခုလိုရပ်ဆိုင်းလိုက်တာဖြစ်ပြီးစစ်ကောင်ဆောင်ပို့ချုပ်မှုကြီးမင်းအောင်လှိုင်မွန်ပြည်နယ်ပေါင်မြို့တဲချူကုန်းကျွေးရမှာရှိတဲ့မြမစီးပွားရေးဦးပိုင်ကုမ္ပဏီလီမိတက်ပထမမှာစစ်ပြာဆက်ရုံကိုဇွန်လ1ရက်နေ့မှာတွားရောက်ကြည့်ရှုစစ်ဆေးပြီးတဲ့နောက်ပိုင်းမှာအခုလိုစပ်ပြာကိုပြပကနေတင်သွင်းတာကိုပိတ်ပင်လိုက်တာဖြစ်ပါတယ်အာနာသိန်းစစ်ကောင်ဆောင်ကပြည်ရင်းစပ်ပြာလိုအပ်ချက်ကိုအတတ်နိုင်ဆုံးဖြည့်ဆည်းဆောင်ရွက်ပြီးပြပသွင်းကုန်အစားထိုးဆောင်ရွက်ဖို့လိုအပ်ကြောင်းပစ္စည်းချင်းတူရင်ဈေးနှုန်းသက်သာရမယ်ဈေးနှုန်းချင်းတူရင်ပစ္စည်းအရည်အသွေးကောင်းမွန်ရမယ်ဆိုတဲ့အတိုင်းပြည်သူတွေကိုစေနှုံးတတစွာနဲ့အရေးသွေးကောင်းတဲ့ပစ္စည်းတွေကိုဆောင်ရွက်ပေးဖို့လိုအပ်တယ်လို့မှားကြားသွားတာကိုစစ်ကောင်စီကသတင်းထုတ်ပြန်ထားပါတယ်လက်ရှိမှာမြန်မာနိုင်ငံမှာလည်ပတ်နေတဲ့ဂျပန်နိုင်ငံအခြေစိုက်စားတောက်ကုန်ကုမ္ပဏီတွေဖြစ်တဲ့ ASCO ကုမ္ပဏီကနေထုတ်လုပ်တဲ့ရှလုတ်ခေါက်ဆွဲနဲ့ရိုးရာဟင်းခေါက်ဆွဲတွေရဲ့လုပ်ငန်းလည်ပတ်မှုကိုရပ်ဆိုင်းလိုက်ပြီးလုပ်ငန်းကိုပိတ်သိမ်းလိုက်ပြီးဖြစ်ပါတယ်ဒါအပြင်တိလဝါအထူးစီးပွားရေးဆောင်မှရှိတဲ့ဂျပန်ကုမ္ပဏီအခြေစိုက်6ခုထက်မနည်းကလည်းစတိုက်ပိတ်သိမ်းမှုအတွက်ညှိနှိုင်းနေကြရတယ်လို့သိရပါတယ်။လက်နက်ခဲယမ်းတွေအတွက်နိုင်ငံခြားငွေလိုအပ်တဲ့အကြမ်းဖက်စစ်အုပ်စုဟာပြည်ပရှင်နေမှုနှံမှုတွေပြန်လည်ထွက်ခွာသွားအောင်တကာအမိတ်မူဝါဒလှုပ်ဖို့အတွက်ဦးတည်နေတယ်လို့သိရပါတယ်။လက်ရှိမှာပြည်သူတွေဝယ်ယူစားသုံးသုံးဆွဲနေကြတဲ့ပြည်ပကနေဝင်ရောက်တဲ့စားတောက်ကုန်တွေကနေမှတဆင့်နိုင်ငံခြားငွေသုံးဆွဲမှုလျှော့ချဖို့အတွက်လှုံ့ဆော်နေရဖြစ်ပြီးပြည်ရင်းဖြစ်ပစ္စည်းတွေကိုဦးစားပေးအာရုံစိုက်နေရဖြစ်ပါတယ်ဒါအပြင်ဒီရက်ပိုင်းအတွင်းမှာပဲပြည်ရင်းဈေးဝယ်ဆန္ဒကြီးတချို့ကိုပိတ်သိမ်းဆိုင်လိုက်ပြီးအကြမ်းဖက်စစ်အုပ်စုလက်အောက်ကလုပ်ငန်းတွေကဝယ်ယူသွားတယ်လို့လည်းသိရပါတယ်